ကျွန်တော်ရဲ့2026ရဲ့ Dream PC setup ကတော့ဆင်လို့ပြီးသွားပြီဘယ်လိုဆင်ထားလဲဆိုတာလေးကိုလိုက်ကြည့်လိုက်အောင် Okay ကျွန်တော်ရဲ့ PC ကတော်တော်ဟောင်းနေပြီ CPU က i5 9 Gen GPU က1660 Super အဲ့ဒါမှ RAM က 16GB ဆိုတော့အခုပြောချင်တာ6နှစ်လောက်နောက်ကျသွားပြီအဲ့တော့အဲ့တအားစုံနေတဲ့ PC ကိုလုံးဝအခု kit level နဲ့လည်း share ဖြစ်ရမယ်နောက်4 5 6နှစ်လည်း PC လုံးဝပြန်မလဲချင်ဘူးဗျာဒီဟာပဲသုံးပါဘာလို့ဆိုကျွန်တော်အဲ့လို PC ခဏခဏပြောင်းနေရတာမကြိုက်ဘူးဗျာအဲ့တော့တစ်ခါတည်းဆင်မယ်ကောင်းကောင်းဆင်မယ်ကျွန်တော်အတွက်အကောင်းဆုံး perfect ဖြစ်မဲ့ setup မျိုးဆင်မယ်ဗျာအဲ့တော့ဒီနေ့ဆင်ဖို့ဆိုပြီးကျွန်တော်ဆိုင်ရဲ့ site ကိုရောက်နေတာ site မှာအဲ့ဒါကျွန်တော် PC ရေးစပြီးဈေးကြည့်တော့မယ်အများနဲ့သူများကိုပဲဆင်ပေးနေရောကိုယ့်အတွက်ကိုဆင်ဘယ်လောက်တွေကုန်မလဲဆိုတာခေါင်းထဲမပေါ်ဘူးဖြစ်နေဗျာဈေးတွေကိုဆိုတော့အခုစပြီးကျွန်တော်တွက်ကြည့်မယ်ဗျာ DIY PC builder ထဲမှာကျွန်တော်ဈေးချိန်မယ်ဒီမှာကတော့ AC ပဲအကုန်ဈေးရှိရကြိုက်တဲ့ချိန်ကြီး always up to date ရှိရဈေးကအများနဲ့ transparency ပေါ့နော်အဲ့တော့ကျွန်တော်က i5 9 Gen နဲ့ပြောင်းမှာဆိုတော့ i5 14 Gen ရှိမယ်9 Ultra 5ရှိမယ်ဒီနှမျိုးပေါ့နော်ဆိုတော့10သိန်းနဲ့17သိန်းအဲ့နှမျိုးသွားမယ်ဆိုရင်ကျွန်တော်ဂျားထဲမှာကျွန်တော် PC မသုံးခင် story က PC i5 9 Gen သုံးနေနဲ့ကျွန်တော် Mac mini ကိုတစ်လနှစ်လပြောင်းသုံးကြည့်သေးတယ်စိတ်ညစ်လို့လုံးဝမပြောဘူးပြကျွန်တော် Mac ရဲ့ပုံစံတွေကိုကျွန်တော်အတွက်အဆင်မပြေဘူးကျွန်တော်မကြိုက်ဘူးဗျာ video edit လုပ်လို့ကောင်းတာလေးတစ်ခုကလွင်ကျွန်တော်ဘာမှကျွန်တော်မကြိုက်ဘူးဗျာ game လဲကျွန်တော်ဆော့လို့မရတော်တော်အဆင်မပြေတော့ PC ကိုလုံးဝအဲ့ Mac mini ထပ်ပိုကောင်းတာဆင်မယ်ဆိုပြီးစဉ်းစားတော့ဒီနှစ်ခုဆိုရင် Mac mini နဲ့ level 2နည်းနည်းပိုကောင်းမယ်ဒါပေမဲ့ကျွန်တော်ကတော်တော်ပိုကောင်းတာလိုချင်တယ်ဆိုတော့ကျွန်တော် i7 14 Gen ဒီ2028 thread မဟုတ်လို့ရှိရင်9 Ultra 7 270K ဗျာ24 thread ဆိုတော့ဒီနှစ်ခုတည်းကဘယ်ကောင်ဆင်ကောင်းမလဲချိန်နာမှာကျွန်တော်အလုပ်ပါတနာရောကျွန်တော်ရဲ့ technician တွေက senior technician တွေကဒီကောင်ပဲကျွန်တော်ဦးစားပေးတယ် Comex ဒီကောင်နဲ့ဆင်ဆိုတော့ဒီကောင်နဲ့ဆင်မယ်9 Ultra 7ပြီး GPU ကတော့ UAB သား sorry က UAB သား RTX 5080နဲ့ဆင်မယ်ဆိုတော့5080 triple fan version ဒီကောင်နဲ့ကျွန်တော်ဆင်မယ်ကျွန်တော်အမဲကြီးပဲဆင်ပါဗျာကျွန်တော် PC อ่ะဆိုတော့ CPU နဲ့အခု GPU နှစ်ခုပဲဆင်ရသေးတယ်63သိန်းဖြစ်သွားပြီ63သိန်းအဲ့ဒီတော့နောက်ဘာထည့်မလဲဆို motherboard ကိုကကျွန်တော်ကအမဲဆင်မယ်အမဲဟိုမှာနည်းနည်းလေး future proof ဖြစ်မဲ့ဥစ္စာမျိုးပေါ့နော်နောက်ပိုင်းကျွန်တော် i9 ဘာညာပြောင်းချင်ခဲ့သည်ရှိတော့ကျွန်တော်ပြောင်းဖို့ ready ဖြစ်တဲ့ပုံဆင်မယ်ဆိုတော့ B60F gaming wifi ရွေးထားတယ် black color ပေါ့နော်ဒီကောင်ကကျွန်တော်ရွေးထားတယ်ဒီကောင်ကတော့ကျွန်တော်မလိုသေးဘူးဗျာ23သိန်းဆိုကျွန်တော်တော့ over ဖြစ်သွားမှာဆိုတော့ဒီကောင်နဲ့ဆင်မယ် okay 3ခုထည့်လိုက်တာ380နားကတ်သွားပြီ380နားကတ်သွားပြီ damn ဆိုတော့ RAM နဲ့ memory ကတော့ကျွန်တော်ထုံးစံအတိုင်းအမဲပဲပါဖို့လိုတယ်ဆိုတော့ဒီကောင်ကဘာကာလာရှိလဲဒီကောင်အဖြူပဲရှိတယ် G-Skill Rip ကျော် 16GB DDR5 ကအဲ့တော့ G-Skill Trident နဲ့မှာ okay G-Skill Trident နဲ့မှာ DDR5 ကို black color နဲ့ဒီကောင်နဲ့ဆင်မယ်14,900အဲ့ဒါကိုကျွန်တော်က 16GB နှစ်ချောင်းသုံးမယ်နည်းနည်းလေးရွာမယ်ပေါ့နော်ဘာလို့လဲဆိုတော့မစူးလေတခါတည်းဆင်မယ်ဆိုရင်ကျွန်တော်အဲ့လိုတစ်ခေါက်တည်းဆင်ကောင်းကောင်းဖြစ်သွားရကျွန်တော် senior technician တွေကကျွန်တော်ဒါတစ်ချောင်းပဲထည့်တာ Comex နောက်လိုတော့မှနောက်တစ်ချောင်းထပ်ထည့်လို့ပြောပေမဲ့ကျွန်တော်ကမထူးရှုပ်တယ်ဆိုပြီးတခါတည်းကုန်မယ်ဆိုလဲတခါတည်းကုန်ခံလိုက်မယ်ဆိုပြီးဒီကောင်ရွေးလိုက်တယ်နှစ်ချောင်းပေါ့နော်အခုတော့ loss နှစ်ချောင်းထည့်လိုက်တယ်100နဲ့9သိန်းဖြစ်သွားပြီ storage ကကျွန်တော်လိုလားဆိုတော့မလိုပဲပြောရမှာပေါ့ storage မှာကျွန်တော်မှာ storage က WD NVMe 2TB တစ်ချောင်းရှိရယ် WD 1TB တစ်ချောင်းရှိရယ်ဆိုတော့နှစ်ချောင်းရှိရယ်ဗျာကျွန်တော်မှာ storage ကဆိုတော့ကျွန်တော်မလိုဘူးပြီးတော့ SSD တွေလည်းကျွန်တော်မှာ colorful SSD 950ကျွန်တော်ဟိုးရင်လွန်ခဲ့တဲ့9နှစ်လောက်ထဲသုံးတဲ့ SSD ခုတည်းကောင်းနေတော့ကျွန်တော်သုံးနေတော့မယ်ဆိုတော့အဲ့ကောင်ရှိတယ်ဆိုတော့ကျွန်တော်အဲ့နှစ်ခုကိုအဲ့ကောင်တွေပြန်သုံးမယ်ဆိုတော့ storage ကျွန်တော်မထည့်တော့ဘူး power supply တော့လဲရမယ်ရှေ့ PC ကကျွန်တော်ပြော950လား650လားမသိဘူးအဲ့တော့ကျွန်တော်950ပြောင်းမယ်950မှာဆိုရင်ဒီကောင်ကျွန်တော်မလို့ပြတာ SFX စုပ်စာဆိုတော့ကျွန်တော်မလို့ကျွန်တော်ဒီကောင်လိုတယ်ဆိုတော့80 plus ကို non modular ပေါ့နော်ကျွန်တော် modular လည်းမလို့ non modular ဆိုရပြီ4သိန်းခွဲဆိုတော့ okay ဒီကောင်ကျွန်တော်ထည့်မယ်80 plus certification ပါတဲ့ဥစ္စာတွေကစိတ်ချရတယ် bronze gold silver platinum အဲ့လိုမျိုးတွေကစိတ်ချရတယ်ဗျအဲ့တော့အဲ့ဒါတွေသုံးလို့ရတယ် case ကမပြောင်းဘူးကျွန်တော်ရဲ့ Lianli Langu 2ကြီးအကောင်းကြီးကျန်သေးရဗျာကျွန်တော်အဲ့ Langu 2ထဲမှာ i5 9 Gen နဲ့ကျွန်တော်အဲ့တော့ case တော်တော်ကောင်းတယ်ကျွန်တော်ဆင်လိုက်တာ Langu 2ထွက်ချင်း Lianli Langu 2ထွက်ချင်းဆင်ထားတာအဲ့ Langu 2 သုံးကျင်လို့ PC ပြောင်းဆင်လိုက်တာအဲ့တော့ i5 9 Gen နဲ့ motherboard နဲ့ RAM 8GB နှစ်ချောင်းနဲ့ကိုပြန်ရောင်းစားမယ်ပြီးတော့ cooler လည်းပါတယ် ID cooling cooler 240 cooler တစ်လုံးပါတယ်အဲ့ဒါတွေအကုန်ပြန်ရောင်းစားမယ်ဆိုတော့ case ကတော့မပြောင်းတော့ဘူးသုံးမယ်ဆိုရင်လည်းဒီထဲမှာကျွန်တော်အခုလောလောဆယ်နည်းနည်းကြိုက်တာဆိုလို့ Corsair Carbide ရှိရယ် Sigotep Angura ရှိရယ်ဗျာဒါပေမဲ့ Angura ကျတော့မီးတွေအများကြီးလင်းနေရဆိုတော့ကျွန်တော်ကျတော့ဟိုအလုပ်တာများတော့ RGB တိတ်မလို့ဗျာမလို့တော့ black color တွေပဲဆင်နေရဆိုတော့မီးတွေပိတ်ထားများဆိုတော့ကျွန်တော်တို့ဒီ
ဒီကောင်မစင်ပြဘူးဒါပေမဲ့မီးလေးနဲ့ကြိုက်တယ်လှရဆိုဒီ case လေး recommend ပေးတော်တော်မိုက်တော်တော်မိုက် Okay CPU cooler ကတော့နည်းနည်းလေးရွာမယ်ပုံမှန်ဆိုကျွန်တော်ဗျာဟို240ဆိုရပြီဒါပေမဲ့ကျွန်တော်က triple fan ဆင်ញင်တယ် air cooler ဆိုဒီကောင်သုံးလိုက်ရတယ်38,000 9000လောက်နဲ့ဇလန်ပြတ်တယ်ဗျာဒီကောင်ကောင်းကောင်းသုံးလို့ရတယ်နိုင်တယ်ဒါပေမဲ့ကျွန်တော်ကဂိတ်ဆုံးအဲ့လိုဆွဲတဲ့အချိန်တို့ဘာလို့မှ heat ကိုလုံးဝ share ထိန်းထားခြင်းအဲ့လို PC ကဝူးဆိုပြီးအတန်းထွက်သွားမကြိုက်ဘူးဗျာမကြိုက်တော့ကျွန်တော် dual fan ရှိရဲ့ site မှာ dual fan DND တစ်လုံးရှိနေကျွန်တော်တွေ့ရ cooler ဟိုဒါပေမဲ့ triple fan နဲ့ LCD ပါလေးသုံးမယ်ဘာလို့လဲဆိုတော့အဲ့ LCD နဲ့ဆိုတာကို PC ကိုလမ်းကြည့်လိုက်ဘယ်လောက် CPU temperature ရှိလဲဘာညာဆိုကြည့်လို့ရှိရင်စိတ်ပျော်တယ်ဗျာအဲ့လိုမျိုးဟို control freak ဆိုတော့အဲ့ဒါကြီးကြည့်ရပျော်တယ် case fan တွေကတော့မလိုသေးဘူးကျွန်တော်မှနဂိုလီယန်ဒီအဟောင်းထဲမှာလည်းရှိတယ်အကုန်စင်ပြေဆိုတော့ကျွန်တော်မလိုသေးဘူးဆိုတော့ဒါတွေကလောလောဆယ်ပေါ့နော်ကျွန်တော်ဆင်လိုက်တာ125သိန်းဆိုတော့ဆိုင်ကနေ discount ဘာညာတောင်းရင်4သိန်းလောက်ရမယ်ဆိုရင်123သိန်းလောက်သွားမယ်ဆိုတော့ဒါတော့ကျွန်တော်လောလောဆယ်ဆင်ထားပြီးရဥစ္စာစင်ဖို့ချိန်သေးတယ်လို့ပေါ့နော်ကျွန်တော် sorry ကလည်းရွေးထားတယ်အခုကအားလုံးလည်းပြချင်လို့ဆိုပြီးဗီဒီယိုလေးလုပ်ရင်းနဲ့ပြန်ပြတာဒီကောင်ဆင်ရင်လည်းကျွန်တော်ဗီဒီယိုလေးအိမ်မှာကျွန်တော်လာဆင်ပေးဖို့ကြာမယ်ထင်တယ်ကျွန်တော် technician တွေဘာလို့လဲဆိုတော့ကျွန်တော် PC ပုံးကြီးမမဝါခြင်းလို့ပြီးတော့ကျွန်တော်ဒီ PC ထဲမှာလည်း data ကြီးရှိရဆိုတော့ကျွန်တော်အကုန် recover လုပ်ပါညာအသေးစိတ်ကျွန်တော်ပြောရမှာဆိုတော့အဲ့တော့အဲ့ဒီကကျွန်တော်ရွေးထားတာလေးတစ်ခုချင်းစီကိုသွားကလီကြည့်အောင်ဆိုတော့ CPU မှာကျွန်တော်ရွေးထားတာက Core Ultra 7 Core Ultra 7ဆိုတော့ဒီမှာလဲ Core Ultra 7 okay ဒီမှာဒါလေး 270k ဒါကျွန်တော်ရွေးထားတဲ့ဥစ္စာလေး Core Ultra 7 okay in stock ရှိရယ်ဆိုတော့ဒါကတော့တိတ်ဘာမှထွေတူတူပြကြမရှိဘူး GPU က9080 black okay 9080 black ဒီကောင်လေးလှတယ်နော်ဟိုခုံခုံလေးပုံစံလေးနဲ့ဒီမှာဟိုစာလေးနဲ့လည်းပါတယ်လှတယ်ဒီကောင်လေးသဘောကျတယ်9080ပုံစံလေးလည်းမိုက်အဲ့ case ဟိုဘယ်လိုပြောမလဲ GPU တွေကတချို့ GPU တွေကရုပ်ဆိုးမကြိုက်ဘူးဆိုတော့ motherboard ကကျွန်တော်ရဲ့ motherboard က B860F ဒီကောင် okay ကျွန်တော်ဒီမှာလေးပြမယ်ဒီမှာ4 slot 1 slot 2 slot 3 slot 4 slot အဲ့4 slot လုံးက NVMe ပါတယ်ပြောတယ်ကျွန်တော်တေချာတော့ပြန်မကလိရသေးဘူးပေါ့နော်လှတယ်ဗျာဒီကောင်လေးဒီ case တွေတော့လှတယ်ဒီဘောဟာလေးလည်းပုံစံလေးလှဟိုပေါ့ဘယ်လိုပြောမလဲကျွန်တော် 2D gaming နေမှာပါတယ်လို့ pixelated style မျိုးဖြစ်နေအဲ့ဒါမျိုးလေးပုံစံလေးကြိုက်တယ်ဒီကောင်လေးလည်းလှတယ်ဆိုတော့ဒါကကျွန်တော်ရွေးထားတဲ့ motherboard ပြီးတော့ RAM မှာကျွန်တော်ရွေးထားတဲ့ဥစ္စာကဒီကောင်လေးထင်တယ် G-Skill Trident Z okay ဒီကောင်လေးထင်တယ်ဟုတ်တယ်အဲ့မှာကျွန်တော်ရွေးထားတာ black color right black color လေးသူကအဖြူလဲလာတယ်အဖြူဆိုကျွန်တော်ကေစင်အမဲနဲ့တဘုံလုံးအမဲကြီးစင်ထားရတယ်မလိုက်တော့ဘူးဗျာကြီးတော့အမဲလေးပဲသွားမယ်အမဲနဲ့ချောင်းပေါ့နော်ဒါမျိုးအမဲနဲ့ချောင်းအဲ့ဒါကိုကျွန်တော်မီးပိတ်လိုက်လို့ရှိရင်လာမယ်မီးမပိတ်ရင်လည်းကျွန်တော်အဖြူအောင်လေးမီးကိုထားလိုက်ရှိရဗျာအဖြူဘယ်လိုလဲ gray color လေးအဲ့ဒါမျိုးဆိုမိုက်တယ်ဒီကောင်ကပြီးသွားတော့ cooler ကိုကကျွန်တော်ဘာသုံးမလဲဆိုတော့ကျွန်တော်ရဲ့ Lian Li အစတော့ဒီကောင်သုံးဖို့စဉ်းစားသေးတယ်ဒီကောင်လေသုံးပြီးအဲ့မှာ fan 3လုံး performance fan 3လုံး Lian Li ရဲ့ performance fan 3လုံးတက်လိုက်လို့ရှိရင်ကျန်းတယ်ပေါ့နော်ဒါပေမဲ့လုံးဝမလို့ overkill ပတ်စံဖြုံးတာဖြစ်နေမယ်ဆိုပြီး CDN technician ကပြောတော့မဖြုံးတော့ဘူးပေါ့နော်အဲ့တော့ဒီအမဲကိုပဲမိပိတ်လိုက်မယ်ပြီးတော့မှဆိုတော့အခုရွေးထားတာဒီကောင်လေး Lian Li Hydro Shift 2 LCD ဥစ္စာလေး360အဲ့ကောင်လေးဆင်မယ်ဒါလေးနဲ့ဆင်မယ်ပေါ့နော်လှတယ်ဒီကောင်လေးလည်းလှတယ်တော်တော်လေးလှတယ်ဆိုတော့ဒါကျွန်တော်အခုလောလောဆယ်ဆင်ဖို့ဆိုပြီးကျွန်တော်ရထားတဲ့ဥစ္စာလေးပေါ့နော်အဲ့ဒါလေးတွေလာဆင်တဲ့အချိန်ကျရင်လည်းဗီဒီယိုလေးရိုက်ထားပေးမယ်ပြီးသွားတဲ့ finish product လေးလည်းကျွန်တော်ပြပေးမယ် okay ကျွန်တော်ရဲ့ PC တွေကတော့ဆင်ဖို့ဆိုပြီး PC part တွေအိမ်ရောက်လာပြီဒီကောင်က RAM ပေါ့နော်ကျွန်တော် RAM ပြီးတော့ဒီ bolt အဟောင်းကြီးကတွေ့လိမ့်မယ်အဲ့ဒါကျွန်တော်ရဲ့ PC အဟောင်းရဲ့ bolt ပြီးတော့ဒါကကျွန်တော်အသစ်ပေါ့နော်ကျွန်တော်ရွေးထားတဲ့ ROG Strix bolt အဲ့ကောင်လေးတော်တော်လာဗျာဟိုရွေးလိုက်တာကျွန်တော်အစတုန်းကအဖြူနည်းနည်းပါနေတဲ့ဘုတ်မလို့ကျွန်တော်ဒီလို all black ဖြစ်တဲ့ဘုတ်မျိုးရွေးလိုက်တာတော်တော်လာတယ် NVMe ၄ချောင်းနဲ့ဥစ္စာ share ဒီကောင်တော့အဟောင်းကြီးပေါ့နော်တော်တော်ဟောင်းနေပြီဆိုတော့တွေ့လိမ့်မယ်ဒါကျွန်တော်ရဲ့အခု SSD မဟုတ်ပါ sorry NVMe ပြန်ထုတ်တာကျွန်တော် Mac mini တွေကနေပြီဒါကျွန်တော်ရဲ့ WD NVMe ဥစ္စာပေါ့နော်2 TB အခုသူ့သွားဝင်14သိန်း15သိန်းလောက်ရှိနေပဲအဲ့ကောင်မနေဘူးတော်တော်ဈေးများနေပြီဗျာအဲ့ဒါကိုအခုကျွန်တော်ရဲ့ဒီ motherboard ထဲမှာကျွန်တော်ထည့်မယ်ပြီးအဲ့ကောင်ပြန်သုံးမယ်တော်မှန်သွားပြီဗျာကျွန်တော် partner ကျေးဇူးတင်ရမယ်သူကအဲ့ဒါလေးဝယ်ထားလိုက် Mac mini မှာထည့်ပြီးသုံးထားလိုက် extra slot အနေနဲ့ဆိုလို့ပြောလို့ထည့်ပြီးသုံးထားလိုက်တာအခုသွားဝယ်လို့ရှိရင်အဲ့ဒါမှားသွားပြီဈေးတွေကဆိုတော့တချို့ဟာလေးတွေကတကယ် tech PC တွေကလိုရင်ဝယ်ထားပြီးတင်ထားတာတကယ်ကောင်းတယ်မဟုတ်ရင်နောက်ပိုင်းမှာဈေးကအတက်ကြီးပဲဖြစ်နေရောလေတော်တော်လေးဝယ်ရခန့်တယ် global တစ်ခုလုံးမှာ tech PC တွေနဲ့ပတ်သက်လို့ရှိရင်ဒီ AI ကြောင့်ပေါ့နော် AI boom ကြောင့်ဒီ
RAM တွေရော memory တွေရောပြီးတော့ရင်ဒီ hard drive တွေရော SSD တွေရောအကုန်လုံးပဲရုပ်ပြစင်ပြတ်တွေတက်နေတာဗျာဈေးတွေဆိုတော့အခုဒီမှာကျွန်တော်ရဲ့ PC အသစ်ပေါ့နော် motherboard အသစ်မှာကျွန်တော် CPU ထည့်ပြီးသွားပြီကျွန်တော် i7 ဟာထည့်ပြီးသွားပြီဒီကောင်ကတော့ Lian Li ပေါ့နော်ကျွန်တော်ရဲ့ cooler ဥစ္စာဒီမှာဒါ GPU လေးလဲပုံးလေးရောက်နေပြီမဖွင့်ရသေးဘူး5080နဲ့အဲ5080နဲ့ဆိုတော်တော်ကျန်းပါဗျာဒီဘက်ဘေးမှာလဲကျွန်တော်ရဲ့ဖြုတ်ထားတဲ့ဟာတွေပေါ့နော်ဒီမှာတွေ့လိုက်မယ်ဟို cable sleeve တွေရော RAM အဟောင်းတွေရောအစုံပဲဒီမှာလဲဖြုတ်ထားတယ်အကုန်လုံးပဲဒါ Mac mini ပေါ့နော်ကျွန်တော်တစ်လလောက်သုံးပြီးစိတ်ဓာတ်ကျသွားတဲ့ဥစ္စာကြီးမသုံးညင်တော့အရင်ပြင်းဖို့ကောင်းတာဗျာဟို video edit လုပ်တာဘာညာမှာ powerful ဖြစ်ပါတယ်ဒါပေမဲ့ဘလို့မှဒီ PC တောက်လျှောက်သုံးပြီးကလိလာလို့တော့ကိုအဆင်မပြေတဲ့ build ကြီးဖြစ်နေဗျာဒါကျွန်တော်ရဲ့ casing ပုံးရဲ့အရှိရာပေါ့နော်ဒီ magnetic ကတ်ထားတဲ့နေရာနားမှာဖုံလေးရှိလို့ clean လုပ်ထားတာတော့စင်တာတော့မြန်မာလိုပဲဂရင်ပေါ်မှာတင်ပြီးတီးနေတာဒီကောင်ဆိုလို့ရှိရင်ကျွန်တော်ရဲ့ cooler ပေါ့နော် Hydro Shift 2 LCD နဲ့ဥစားတော်တော်လာတယ်သူ LCD ကအဲ့လိုကို customize video တွေပုံတွေပါထားလို့ရတယ်ကျွန်တော်ဆိုင်မှာစမ်းတော့ကသူကဒီ MP4 file တွေပါတယ်ရုပ်ရှင်လိုဟာတွေတိတိမမ size တွေဗျာ2 minute video တွေပါပြစ်တင်ပလိုက်လို့ရတယ်အဲ့လိုမျိုးကြီးတော်တော်လာတာပြီးတော့ဘေးပတ်လည်မှာလည်း RGB ပါတယ်အဲ့တော့လိုချင်တဲ့အချိန်ဖွင့်ထားလိုက်ရင်လည်းလုံးဝ aesthetic တအားဖြစ်တယ်ဗျာဆိုတော့ဒီ fan ကတော်တော်ကြီးကောင်းတာအဲ့ကြောင့်ကျွန်တော်ရွေးတဲ့အချိန်မှာတော့ဟို fan ကိုနှလုံးနဲ့ fan 240ရှိတာမသုံးဘူး360ကျွန်တော်သုံးတာအခုကျွန်တော်ရဲ့ cooler တက်တော့မယ်နော် cooler size ကိုကြည့်လိုက်လက်တော်အဲ့လိုအပြည့်ကြီးဗျာဟပ်ပဲနောက်ပိုင်းလာတဲ့ cooler ဆိုပိုမိုက်လိမ့်မယ် LCD screen ကိုအဲ့လို4000အကြီးတွေနဲ့လာမှာဗျာတော်တော်မိုက်တာကျွန်တော် Taipei မှာရောက်နေတော့ဆိုလဲအဲ့ပွဲမှာသွားကြည့်တာမှာ share ပဲအခုဘာဖြစ်နေပြီလဲဆိုတော့ကျွန်တော်ရဲ့ဒီစင်နဲ့ mount နဲ့ bracket နဲ့အပေါ်အောက်တွေကိုဘယ်ညာတွေပြန်ရွှေ့ရမယ်ဗျာဘာလို့လဲဆိုတော့ဘေးက motherboard နဲ့တိုင်နေတော့လှည့်ပြီးပြန်ထည့်မယ် cooler ကိုအဲ့ဒါမှရမှာဗျာတကယ်တမ်းစင်တယ်ဆိုလို့ရှိရင်လေဒီ PC ပါတယ်အများစုကဒီ professional technician တွေနဲ့စင်တာအကောင်းဆုံးဘာလို့လဲဆိုတော့ PC တစ်လုံးနဲ့တစ်လုံးမှာဘယ် cooler နဲ့ဘယ် motherboard နဲ့မှာဘယ်လိုဖြစ်တာဘယ်ဟာနဲ့တွဲလိုက်လို့ရှိရင် error တက်တာ hard RAM ကို4 slot လုံးသုံးလိုက်လို့ရှိရင် blue screen တွေ random ကျတတ်တာဒါမျိုးတွေဆိုတာဗျာဟိုလူတိုင်းကဟိုတငယ်ချင်းကိုသွားမေးလို့ရှိရင်ကွန်ပျူတာတစ်လုံးဆင်မှုတဲ့လူနဲ့အလုံး100 200ဆင်မှုတဲ့လူနဲ့လုံးဝအတွေ့အကြုံကွာတယ်အဲ့ချိန်ကျတော့တအားသိတာဗျာအခုဒီမှာဆင်မို့လုံနေပြီကျွန်တော်ဥစားမှာ CPU cooler thermal paste ထည့်ထားဆိုလဲ share လာဆိုလားလာလေသူတို့တေးချ CPU thermal paste ကိုညီးနေရပဲတဲ့တာမိုက်တယ်အခုဒီကောင်လေးဆင်ပြီးတော့မှာဆိုတော့စပြီပေါ့နော် cooler တက်ပြီးသွားရင်ကျွန်တော်ရဲ့ window တွေကျန်တဲ့ဥစ္စာတွေကျွန်တော်အကုန်ကလိပြီးပြီအဲ့တော့အခု cooler တော့တက်ပြီးပြီကျွန်တော်ရဲ့အခု GPU မှာကျွန်တော် GPU ဒီ power ထိုးပြီးသွားလို့ရှိရင်ဇလန်းစပြီဗျာစပြီးအထက်တွေက software ပိုင်းသွားတော့မှာပေါ့နော် hardware ပိုင်းကပြီးသွားပြီဆိုတော့ဒီဟာတွေအကုန်တက်ပြီးမှဘာလုပ်မလဲဆိုတော့ set run လားမ run လားဆိုပြီးကျွန်တော်တို့စမ်းရတော့မယ်ဆိုတော့ဒီ set ကလေးပြီးသွားပြီဆိုတော့ကျွန်တော်ဖွင့်ပြမယ် RGB နဲ့ဘယ်လောက်လှလဲဆိုတာကိုကြည့်လိုက်အောင်ဒါကတော့ PC ကိုကျွန်တော်ဆင်ပြီးသွားပြီအကုန်ပြီးသွားပြီဆိုတဲ့အချိန်မှာကျွန်တော် PC ရဲ့ look ပေါ့နော်ဒီကောင် Lian Li Lanku ဒီရှေ့ဟာကတော့ဒါ PC မှာပါမဟုတ်ကျွန်တော်ရဲ့ emergency light ပေါ့နော်တခုခုဆိုမီးထွန်းဖို့ဆိုပြီးဟာဒီပေါ်မှာကျွန်တော်ရဲ့ game controller တွေရှိရဲ့အနောက်မှာ Wi-Fi antenna ပါတယ်ဒါကတော့ Lian Li ရဲ့ fan ပဲ casing fan ဒီကောင်ကကျွန်တော်ပြောတဲ့ GPU ကို CPU temperature ပြနေဥစားပေါ့နော်အခုဆိုဒါကျွန်တော် video editing လုပ်နေတဲ့အချိန်မှာ temperature တလောက်ပြတယ်ဒီမှာမီးလေးပုံစံလာမယ် ROG ရဲ့ဥစားပြီးတော့ကျွန်တော်မီးတွေအားလုံးကကျွန်တော်ဒီကောင်မှာဘာလို့သူကခရမ်းလိုပုံစံဖြစ်လဲမသိဘူးတကယ်တမ်းကကျွန်တော်ထားတာအဖြူရောင်ကို grey color လေးပေါ့နော်ကျွန်တော်ဒီမှာလည်းမီးတွေဘာမှမရှိပိတ်ထားတယ်ဒီကောင်ဆို ROG cable management လည်းတေချာရှိရဲ့ RTX 5080ပေါ့နော်ပြီးတော့ဒီနားလေးမှာကျွန်တော်တို့တေချာကတ်ကြည့်ရင် prime ဆိုပြီးလားမသိပေါ်နေရရှိရဲ့ဒီမှာတော့ကျွန်တော်ရဲ့ Lian Li triple fan ရဲ့အရှိရ fan သုံးလုံးလုံးက intake နေရာရောက်သွားတယ်လေဒီကနေစုပ်မယ်ဒီ fan ကနေလေစုပ်မယ်ဒီနားကနေလေတွေဝင်မယ်ပြီးသွားလို့ရှိရင်ဒီမှာဒီပေါ်ကနေပြီးပြန်ပြီးမှုတ်ထုံမယ်အပူတွေပေါ့နော်သုံးလုံးရှိရဲ့ဒီကနေတစ်လုံးမှုတ်ထုံမယ်ဒီပေါ်ကနေ fan နှလုံးရှိရဲ့အဲ့ fan နှလုံးကနေလည်းမှုတ်ထုံမယ်ဆိုတော့ဒါလောလောဆယ်အကုန်ပြီးသွားပြီစင်ထားပြီးရဲ့အခြေအနေပါအားလုံးပဲကြည့်ပေးကြတဲ့အတွက်ကျေးဇူးပါနောက်ကြည့်ကျင်တဲ့ဗီဒီယိုတွေရှိရင်လည်းပြောပါ tech နဲ့ပတ်သက်တာဆိုရင်တော့သေးမွားလေးဆိုရင်ကျွန်တော်အကြံပေးလို့ရပါတယ်ဒါပေမဲ့ကျွန်တော်အကြံလည်းမယုံပါနဲ့ဘာလို့ကျွန်တော်ကနည်းနည်းရွရတဲ့ထဲပါတယ်အဲ့တော့ရှောက်ပြီးရလို့ပေါ့နော်ဟိုအရန်ရွာဖို့အတွက်ကိုမြောက်ပေးမိမှာဆိုလို့ပါโอเคပါbye byeပါ